မင်္ဂလာပါခင်ဗျာ crispy good channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အတွက်မီနူးလေးကတော့ကျွန်တော်သမင်းနဲ့ပဲတွဲစားစားတောင်းဟိုဘီယာလေးညီးတဲ့ခါလေးအမီးနေနေပဲစားစားပေါ့ပိုက်ဖက်တဲ့ကျွန်တော်အမေသားမွားချုပ်ကလေးကျွန်တော်သမင်းနဲ့စားရင်တော့သူ့ဟိုပေကလိုင်းလေးနဲ့စားလို့ရှေ့လေးဆောင်ရမှကျွန်တော်ကြိုက်ဒီမီနူးလေးပါဝင်တဲ့ item လေးတွေကတော့ကျွန်တော်အမေသား50သားခန့်ဒီကျွန်တော်ဒီဥစားပေါ့ဗာလဲကျွန်တော်ဒီဥစားငရုတ်ဒီခွဲချမ်းပါမယ်စီကကျွန်တော်ဥစားကိုနေကြစီကိုသုံးထားပါတယ်ပြီးချက်သွန်ဒီက30သားခန့်ပေါ့နော်ချက်သွန်ပြူက9လုံးပြင်းတော့တင်က2စီပြင်းတော့တင်ရက်က2စီနောက်ကချင်းတက်တို့ပါပါတယ်တမြတ်ဒီတစ်လုံးပါမယ်တမြတ်ဒီကအမဲသားစီဘူးတော့အရင်ဆုံးတမြတ်ဒီကိုလီးလိုက်မယ်လီးပြီးရှိရင်ဆွမ်းမအမဲသားပုံမှာကျွန်တော်တမြတ်ရည်ညစ်ပြီးတော့မှခဏနေလိုက်မယ်နေပြီးလို့ရှိရင်ကျွန်တော်စီလိုက်မှာပေါ့နော်သူအမဲသားအနံ့နေနေပြောက်သွားအောင်ပြီးရင်ကြက်သွန်ဖြူတအူကိုလီးမယ်အချင်းခုနချင်းတက်ကိုပလီးမယ်တီးပြီးကျွန်တော်ဟိုကအမဲသားကိုအရင်ဆုံးပြုတ်ပါမယ်စားတစုံခွဲထည့်ပါမယ်ထမင်းစားစုံနဲ့တစုံခွဲထည့်ဒီကြီးကိုအသားမြုပ်ကိုတော့ထည့်ပြီးတော့မှပြုတ်ပါရေခမ်းကိုသူ့ရင်းနဲ့သူခမ်းအောင်ပြုတ်ပါမယ်ဒီအမဲသားပြုတ်ထားတဲ့အချိန်မှာကျွန်တော်ကြက်သွန်ဒီပလီးပါမယ်ကျက်သွန်ဖြူပပလေးပါမယ်နောက်ပြင်းတော့တင်ရွက်ကိုချွေပါမယ်ကျွန်တော်အဲ့ဒါတော့ဗီဒီယိုမြရိုက်ထားလိုက်ပါဦးနော်ကဒီမေတာ3ရီမြောက်ပေါ့နော်3ရီမြောက်မှာဒီနည်းနည်းလေးကျန်တဲ့ချိန်မှာသူ့တော့ခန်းအောင်မပြုတ်တော့ဒီနည်းနည်းလေးကျန်တဲ့ချိန်မှာကျွန်တော်တို့ပိုးပြောင်းပြီးတော့မှတခြားအုံးနဲ့ပြန်ဆက်ပြုတ်ပေါ့နော်ဒီကောင်ဒီအုံးနဲ့ခုနပြုတ်ထားတဲ့အမဲသားကိုထည့်ပြီးပြန်ပြုတ်ပါဒီခမ်းတော့ကျွန်တော်ဂျင်းဘက်တွေကြက်သွန်ပြူဘက်တွေဖယ်လိုက်ပါမယ်ပြီးသူဟိုရေခမ်းတော့ပြုတ်လိုက်ပါကျွန်တော်ဗီဒီယိုရိုက်တာဖိုကတ်မပြတ်တဲ့တောင်းမှမှာနော်ကျွန်တော်ရေခမ်းသွားပြီဆိုလို့ရှိရင်အမဲသားလေးကလည်းနူးနေပြီဆိုတော့ကျွန်တော်သူ့ကိုခြီလိုက်မှွာလိုက်လုပ်မှာပေါ့နော်ခြီပြီးတော့ဟိုဟာလေးနဲ့ရောင်းမလေးနဲ့ဖြီးပြီးတော့မှသူမှွာပြီးပါမယ်စိတ်ရှိဘူးတော့လို့တယ်ခင်ဗျဒီဗီဒီယိုမှာလေစိတ်ရှိလက်ရှိကိုလုံးမှဟိုစားကောင်းတော့မှွာချွတ်ပြီးဖြစ်သွားတော့နော်တော့ဆိုအဲ့လိုမျိုးမှွာလိုက်မွေလိုက်မီးအားအနည်းဆုံးမှထားပါမယ်နော်မီးအားတိလေးမှာပဲဒီလိုမျိုးမှွာလိုက်နေလိုက်မွေလိုက်လုပ်ပါမယ်နောက်ဆုံးဒီချိန်လေးထိကျွန်တော်မှွာပြီးသွားပြီဆိုရှင်ကျွန်တော်ကြော်ပါဒီသူမကြောက်ခင်မှာကျွန်တော်သူ့ကိုမီးပေါ်ကနေချပြီးတော့ကျွန်တော်ကြက်သွန်ဖြူပြင်းတော့တင်ရက်တင်ကြော်ရပါမယ်ကြက်သွန်နီကြော်လိုက်ပါမယ်
chất tuần này đi nị tháo lý cho nó sẽ tháo được vào mi chất tuần này sẽ tháo vào mi cho bây chất tuần phiêu cho vào mi chất tuần phiêu là thì nị tháo lý cho nó sẽ tháo được vào mi anh ấy cho cũng được vào mà cho nó thì cho nó để cho lại vào cho vì nó tu để sẽ tháo lại vào nó cũng là đồ ra để mê tao tiền chỗ vào mấy nó xì thêm ấy nó chắc tôi đi chỗ ra để xì về tiền đông vào mấy xì thêm cũng là để nghe đi phải chơi chơi vào mấy tao mỹ ý mà về chỗ vào mấy chắc tôi sorry nhiều tí nè mấy ta lia năn nỉ mũi bị tê là bị sửa gì cho nó cũng là chỗ ra đấy chắc tôi chịu cái nó thì nhà cụ thể vô video mà thay cho bạn ở trên nhà mà chú mô nó giá ta mong để trả được chạy được rồi thay được giá rồi nó mà cho nó mà thay ra bảo cho nó thì được mấy ta ấy chú ấy chắc tôi đi chú ấy về chú thảo vào đấy anh nghe rồi nó mà biểu con thay ra đấy anh nghe về chú vào cho nó bảo mà nó phải thêm thay vào để trả được chú muốn chạy được rồi thay được giá cho nó mà thay khả năng mùi bị thôi thì cho nó nên mà mua cho mình không xong nhau cho nó video liều số chỉ bị để thằng em alo chỉ tụi nó cho nó video liều nên để số gì like share and subscribe thì phải tao của nó video liều mà chắc sẽ chào bạn bye bye.